ငါကိုပေါ်ပေါ်ပြပြစိမ့်စိမ့်ငါကရရဆက်ဆက်သင်ကိုခွင့်ပြန်လာခင်မျောနေတဲ့ဆောင်းနေကြလုံးလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့မြေဆုပ်ဖြစ်ပါတယ်ကျွန်တော်တက္ကရာ39ကိုနှစ်ပါမိုင်းလေးမြို့မှာနေပါတယ်ကျွန်တော်ကတော့ခုလက်ရှိကတော့ဒီဝိုင်းနေမှာတော့တချင်းနေဆိုရပါတော့ကျွန်တော်တကယ်ချင်းနေ ဆယ်တန်းနှစ်မှာပေါ့အဲဖန်လေးတစ်ခုထောင်ခဲ့တယ်ပေါ့နော်ကျွန်တော်တို့တကယ်ချင်းနေဆိုတဲ့ဒီဝိုင်းဖန်လေးအဲဖန်လေးမှာကျွန်တော်ချင်းနေဆိုကြတယ်ကျွန်တော်တကယ်ချင်းနေရတော့တီးကြတာပေါ့နော်ကျွန်တော်ကတော့ဆိုတာပေါ့အဲမှာမင်္ဂလာဆောင်လေးပါတယ်ဝါသနာရပေါ့ကျွန်တော်သွားဆိုကြတယ်မင်္ဂလာဆောင်လေးမှာဆိုတယ်ပြီးတော့နောက်ပိုင်းကျွန်တော်တို့တကယ်ချင်းနေဒီတီးဝိုင်းလေးပါလို့ဟိုဖြစ်
တော့ပြိုင်ပွဲကိုကျွန်တော်တိတ်စိတ်ဝင်စားခဲ့ပြီကျွန်တော်ကသချင်းဆိုရတာပဲဝန္ဒနာပါတော့ဆင်းနေတယ်မှာတကယ်ချင်းတီဝိုင်းနဲ့ဆိုတဲ့အဲ့ဒီဟာမျိုးပဲပြိုင်ပွဲကိုစိတ်ဝင်စားခဲ့ဘူးအဲဒီ The Voice ကိုလာပြန်ရတာတော့တခြားတော့မဟုတ်ပါဘူးကျွန်တော်ဒီ The Voice ကကျွန်တော် YouTube မှာဆိုတဲ့အများအားကြီးဖြစ်တယ်နိုင်ငံတိုင်းမှာပြိုင်နေရတယ်တနည်းသဘောကျတယ်ပေါ့နော်ဆီစဉ်အစီအစဉ်တွေဒီဒိုင်လုတ်တဲ့အစီအစဉ်တွေဒီ comment ပေးတာလေးတွေပြိုင်နေချင်းဆိုရတဲ့ဟာလေးလွတ်လပ်မှုရှိတယ်ပေါ့နော်အဲ့ကျွန်တော်ဒီ The Voice ကိုအဲကျွန်တော်တကယ်ချင်းတွေကလည်းပြိုင်ပေါ့နော်ငွေစုံမင်းပြိုင်ပါလားအဆင်ပြေတာပေါ့အားလုံးအတွေ့အကြုံတွေလည်းရတယ်ပေါ့နော်ဒီ The Voice ကျတော့ဒီအသက်အရွယ်ကန့်သတ်မှုလည်းမရှိတော့တခုဆိုရတာဘာညာလွတ်လပ်မှုရှိတဲ့အတွက်ကအဲအဲ့ဒီတစ်ချက်ထဲနဲ့ပဲနောက်ကျွန်တော်ရဲ့အမျိုးသမီးကလည်းအားပေးတယ်ကျွန်တော်ရဲ့တကယ်ချင်းတွေအားလုံးကလည်းအားပေးတဲ့အတွက်ကျွန်တော်ဒီစီစဉ်လို့လာပြန်တော့ပါအဲပြီးတော့ကျွန်တော်အမျိုးသမီးကတော့ Melody Wall မှာ People Choice ရခဲ့ဘူးတယ်ပြီးတော့မှသူ့ကိုကျွန်တော် Single Album တစ်ခွေထုတ်တယ်ထုတ်ပေးတယ်သူအဲဆိုအမျိုးသမီးရဲ့နာမည်ကတော့ Line လေးပေါ့နော်သူ့ရဲ့ CD Title လေးကတော့ Cherry Landway ဆိုပြီးတော့ပေးထားပါတော့ပြီးခဲ့တဲ့နှစ်ကပဲသူ့ခွေလေးထွက်တယ်ပေါ့နော်အဲခုကတော့လက်ရှိစပြီးတော့ဒီပြိုင်ပွဲကိုလာပြန်ပြီးဆိုတော့အဖြစ်ချက်ဆုံးကတော့အောင်မြင်နေအောင်တော့လောက်ချင်တာပေါ့နော်အောင်မြင်တဲ့အဆင့်ပေါ့အဆင့်အဆုံးအထိတော့ရောက်ချင်တာပေါ့ဒါပေမဲ့လည်းကိုယ့်ရဲ့ကံကိုယ့်ရဲ့စမ်းနေလည်းရှိသေးတာကိုယ့်ရဲ့တည်ဆုံမှုကတစ်ခုတစ်စုံတစ်ခုကြောင့်ချွတ်ချော်တာမျိုးတွေကျန်းဖြစ်ခဲ့ရင်တော့ဒိုင်းလေးလည်းကိုယ့်ကိုလှည့်မကြည့်နိုင်ဘူးလေဒိုင်းလေးလည်းမကြည့်ခဲ့ရင်တော့ဒါကိုယ့်အိမ်ကိုပြန်ပြီးတော့မှမလုပ်မလဲဆိုတော့နောက်ထပ်ကျွန်တော်ဘာဆက်လုပ်မလဲအမှုပညာနဲ့ပတ်သက်တဲ့အားတွေပေါ့နော်ချင်းနေဆက်စုံနေတော့မှငါအမေရဲ့ရှေ့မှာမမမမရဲ့ဒီနေနိုင်မို့ခင်လာရဲ့အပြင်းလေးစီလို့